Mingalaba, ba di apat ka ro April la ko yan ni cha na ya ma yau we ta na ta chin ya kaun sain ga ro nga ha lu te ta yau ba so bi ro kaun sain pe cha ba de di pat ma so lo shin do Alfred ne fortunate do thura so lo shin phya thakin thuru ko be lo myo ku ni sa ma khe a chang ko na thong ya ma be phit ba de Alfred ka so lo shin tu ye zani fortunate ne atu di tu ye ta tami re poor pirate, she read Niago, Thaboya and Dwight in Zimbabwe, Nanga yet, Mudo Harari go through Topala K. Barre. Through a solution, Dizimbana Sangaya near Christmas, Matan came on, not through yet. We poor pirate see, Caliracy go through ya and Dwight and Ned at Dramolo through Totally to Lagere. Dizimbana set on an Yama solution, not through a solution, Dilentia Imatama go Jet Day one or Luria solution at Tunanga Christmas Matanke. In the Yamshin Jare, any Kama Sloshin, a Yenle Kale Pigde, Brother Lanky has Sloshin, Luri Yam Yaru at any one. Any Kama Sloshin through her, Gaku Chipsili Mounting La Yene Wano, a Mudimi Diaga Thru Go, Sinka Lai Wano, Thru Gargala Kaubio Wano, a good Nila Downe, two caught in Lo Yamala Wano to Lebe, a Twasia Shire Wano, Kuka Texting Hyala Kedde Drabono, a Thruyaka now. ထုံကလည်းလွတ်နေတဲ့အတွက်သူလိုက်လို့ရမလားပေါ့နော်ဆိုတော့သူတို့လည်းပဲလမ်းကြုံနေဆိုတော့ခေါ်တင်ပေးလိုက်တယ်ပေါ့နော်နောက်ချက်အမျိုးသမီးတယောက်နဲ့အမျိုးသားတယောက်လည်းထပ်ပြီးတော့ရောက်လာတဲ့နေအဲ့လိုမျိုးအကူအညီတောင်းတာပေါ့နော်အဲ့နဲ့သူတို့လည်းပဲခေါ်တင်လိုက်တယ်ဆိုတော့ကားထဲမှာသူရဲ့သူဇနီးရဲ့ပြီးတော့အနောက်ခံမှာဒီခရီးတဲ့တောင်းရောက်နေပေါ့နော်သူတို့သွားတယ်ဒီမှာကြာခင်မှာပဲအယ်
ဒီလိုတော့ဒီလိုတည့်ကြည့်သူဟာဆိုလို့ရှိရင်တတိလက်သွားတယ်နောက်တော့သူတတိယလာလို့မျက်လုံးဖွင့်လိုက်တဲ့အချိန်မှာဆိုလို့ရှိရင်တော့သူဟာဆေးရုံရောက်နေတာပဲဖြစ်တယ်ဒါနဲ့သူဟာဆိုလို့ရှိရင်ဘာလို့ဆေးရုံရောက်နေလဲဘာကြောင့်ဘလို့ကြောင့်ဒီလိုသူဖြစ်နေရလဲဆိုတာသူလည်းမသိဘူးဒါနဲ့သူဟာဆိုလို့ရှိရင် nurse မကိုသူမေးလိုက်တယ်ပေါ့နော်ဘာဖြစ်တာလဲပေါ့နော်သူဇနီး လာပြီးတော့ဆက်သွဲပေးမဲ့သူတဲ့ရောက်ရှိမယ်ဆိုလို့ရှိရင်နာမည်လေးပြောပြပေးပါပေါ့နော်ဒါနဲ့အယ်ဖရက်ကလည်းဒီသူ့ရဲ့အသင်းအုပ်ဆရာနဲ့အသင်းလူကြီးရဲ့နာမည်ကိုပြောလိုက်တယ်ပေါ့နော်ပြီးတော့ဖုန်းနံပါတ်ပေးလိုက်တယ်အဲ့ဒီခါမှာဆိုလို့ရှိရင် ဒီရဲ့သူစေယုံကြီးသွားရမှာပေါ့နော်အဲ့နဲ့သူတောင်းဆိုလိုက်တယ်သူနဲ့သူဇနီးဘောနော်စေယုံတစ်ခုတည်းမှာအတူတူထားပေးဖို့တောင်းဆိုလိုက်တယ်ဒီတော့သူနဲ့သူဇနီးဟာဆိုလို့ရှိရင်စေယုံကြီးတစ်ခုတည်းကိုရောက်ရှိသွားခဲ့ရပြန်တယ်ဒီစင်မှာ24နဲ့25မှာဆိုလို့ရှိရင်တော့သူတို့ဟာဆိုလို့ရှိရင်ညောင်းတဲ့ချားသလိုပေါ့နော်မိသားစုတွေနဲ့အတူတူခရစ်စမတ်ကိုမဆင်နွှဲရပဲနဲ့သူတို့ဟာဆိုလို့ရှိရင
เป็ดเชดาวรีเนี่ยกงน้องสบเป็ดตัวเลยบ่เนาะไอ้เราจะมาลดตัวสัญญาสโลชินที่ตัวเล็บเพราะว่าอายุเราบ่เนาะสติช่างเทียร์เลยพี่เราตัวเชดาวจะช่างลงก็เลยสติช่างเทียร์เลยถ้าเป็นมาการ์ดีบ่เนาะสบยาสงวนเนาะตัวสัญญาสโลชินที่ก็อัศเดนเทียร์จะไปมาอายุก็เป่าทับไปแล้วตัวทวนลุ่นเนี่ยเอ็ดดิเทียร์สโลชินตัวเย่อูเทียที่เน็ตตัวเลยบ่เนาะไอ้เราจะมาลดตัวเย่อูก็เลยสั่งเล่นมาแล้วที่เช็ดทุกไลน์เลยบ่เนาะสรุป แต่ตอนเลี้ยวขันซาลายอะไรทำให้แม่รู้เลยแต่ฉันแต่งคนยาชีเดียบ่เนาะตู้สัญญาเริ่มมีความเสียใจตู้กูรังอาจารย์รอตู้เลเวดีเล็บเบเบเล็บจะคู่ลงบ่เนาะสติช่างเทียร์เลยพี่รอตู้เย่ยาเบ็ดชิดาโกเลสติช่างเทียร์เลยถ้าเป็นมาการ์ดเบบุตัวสโลชินตู้เย่ดีจอยุตะคู่ลงอ่ะสโลชินบ่เนาะอายุเรียกงงอัศเดือนรวยตรงเนี่ยบ่เนาะตัวสโลชินดีอัศเดือนก็ยังบีรอ ในยามมันยาวปวดคอเสกุตาโบสยามวาโซลูชันตัวเย่เลเบนโกเผาบีโรบอนอดีอายุเรโกเสียวงาเปลี่ยนบีโรที่เปียร์บอนอใช้แม่เล็กเอ็มจัมมาแค่เคเรอกางแต่งเปลี่ยนเพื่อโฟสุราเอ็มจัมมาแค่เคเรบอนอถ้าจะมาลดเสียวงาโซลูชันตัวเย่ดี เอ็กซ์เรย์บอนอจอยุโกเอ็กซ์เรย์ใหญ่ทาร์ปงอุปยาเรคามาโซลูชันเสียวงาตูปิโอเรนี่ดี เอ็กซ์เรย์กูบอนอดีดัมมันโกเบเสียวงโกเบตัวปิยาตัวปิยาเนื้อตัวดิลูเวปิโอเลยเมย์บอนอเนี่ยโซลูชัน
ရှင်လျက်နဲ့တည်နေတဲ့သူတယောက်လိုပဲပေါ့နော်အဲ့လိုမျိုးပဲနေကိုပြောလိမ့်မယ်ပေါ့နော်သူကဆိုလို့ရှိရင်ဒီလက်ဘင်းအောက်ပိုင်းပခုံးအောက်ပိုင်းပေါ့နော်ဒီတစ်ခုလုံးကဆိုလို့ရှိရင်လှုပ်လို့မရဘူးအပေါ်ပိုင်းတစ်ပိုင်းတည်တဲ့လူလိုမျိုးဖြစ်သွားတာပေါ့နော်ဒါပေမဲ့လည်းသူကဆိုလို့ရှိရင်ဒီ accident ဒီမှာဖြစ်တာတော့မဖျားသခင်ဟာဆိုလို့ရှိရင်သူနဲ့သူစနီကိုကာကွယ်ဆောင်မပေးသေးတယ်ပေါ့နော်ဒါဟာဖျားသခင်မဟုတ်ဘူးဆိုလို့ရှိရင်ဘသူမှ ကဲတင်နိုင်တဲ့အရာမဟုတ်ဘူးဆိုတာကိုသူစိတ်ထဲမှာသူသိနေတယ်ပေါ့နော်ဒီလိုနဲ့သူတို့ကဆိုလို့ရှိရင်စိတ်ယုံမှာခွဲစိတ်ကုသမှုကြီးတွေခံယူပြီးတော့အနည်းငယ်အနားယူပြီးတဲ့အခါမှာသူတို့အိမ်ပြန်လာခွင့်ရတယ်ဒါပေမဲ့လို့လည်းသူတို့ကဆိုလို့ရှိရင်ထပ်ပြီးတော့ဒီ physical therapy ကိုထပ်ပြီးတော့ခံယူရမှာဖြစ်တယ်သူတို့ကဆိုလို့ရှိရင်ခန္ဓာကိုယ်ကိုပြန်ပြီးတော့ခြေလက်လှုပ်ရှားမှုလေ့ကျင့်ခန်းတွေကိုသူတို့ဆက်ပြီးတော့ လေ့ကျင့်ရမှာဖြစ်တယ်အစားကနေပြီးတော့ဘယ်လိုမျိုးလမ်းလျှောက်ရမလဲဆိုတာတဖြည်းဖြည်းချင်းသူတို့ကဆိုလို့ရှိရင်ပြန်ပြီးတော့ပုံမှန်လေ့ကျင့်ယူရတယ်ပေါ့နော်ဒီလိုနဲ့အချိန်ကြာလာတဲ့ခါမှာဆိုလို့ရှိရင်သူတို့ကဒီ accident ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုသူတို့ပြန်ကြားသိရတယ်ပေါ့နော်အဲ့ဒီညမှာဆိုလို့ရှိရင်သူတို့နဲ့တိုက်မိတဲ့ကားကိုမောင်းလာတဲ့သူကအရက်မူးပြီးတော့အရှင်ကိုလည်းပြင်းပြင်းမောင်းနှင်လာခဲ့တယ်ပေါ့နော်အဲ့ဒီအရက်မူးတဲ့ကားမောင်းသမားဆိုလို့ရှိရင်သူ့ရဲ့ဘေးနားမှာ အမျိုးသမီးတယောက်ရှိတယ်အနောက်မှာလည်းသူ့ရဲ့ကားနောက်ခံမှာလည်းလူတယောက်ရှိတယ်ပေါ့နော်အဲ့ဒီ accident ဖြစ်ပြီးချင်းမှာပဲအဲ့ဒီကားမောင်းသမားနဲ့သူ့ဘေးကအမျိုးသမီးဟာဆိုလို့ရှိရင်အပွဲချင်းပြီးအသက်ဆုံးပါသွားခဲ့တယ်သူ့ရဲ့ဒီအနောက်ကလိုက်ပါလာတဲ့သူကတော့ဆေးရုံကိုပို့ထားတယ်လို့ကြားသိရတယ်ဒါပေမဲ့ရှင်လားတေလားဆိုတာကိုဘာမှမသိရသေးဘူးပေါ့နော်ပြီးတော့ဒီ Alfredo နဲ့သူ့ရဲ့ဇနီးတို့မောင်းလာတဲ့ကားမှာကြတော့Alfredo နဲ့သူ့ရဲ့ဇနီးကတော့အခု အသက်ရှင်ကျန်တယ်ဒါပေမဲ့သူတို့ရဲ့အနောက်မှာလိုက်ပါလာတဲ့ခရီးတဲ့၃ယောက်မှာဆိုလို့ရှိရင်အမျိုးသမီးတစ်ယောက်ကတော့အမှပဲပွဲချင်းပြီးတည်ဆုံသွားပြီးတော့ဒီအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ကတော့ဆေးရုံကိုတင်ခွင့်လိုက်ရပေမဲ့လို့လည်းသိမ့်မကြခင်မှာပဲအသက်ထွက်သွားခဲ့ရဆိုတာကိုသူတို့သိလိုက်ရတယ်ဒီ accident ကြီးကဆိုလို့ရှိရင်တော့မဆိုင်မတော့ပဲလူ၅ယောက်အသက်ဆုံးပါသွားခဲ့ရပေါ့နော် ဒီလိုမျိုးရုတ်တရက်သူတို့မတင်မဲ့ပဲနဲ့ဖြစ်လာတဲ့အဖြစ်ပြရဆိုလို့ရှင်သူတို့ကိုအင်မတန်မှလည်း shock ရစေတယ်အင်မတန်မှလည်းမင်တက်သွားစေခဲ့တယ်ဒါပေမဲ့လို့လည်းသူတို့ကဆိုလို့ရှင်အသက်ရှင်ကျန်နေသေးတာကိုပဲဖခင်သခင်ကိုသူတို့ယေရှုတင်နေပေါ့နော်ဒီလိုနဲ့နောက်လေးလလောက်ကြာတဲ့အခါမှာဆိုလို့ရှင်တော့ Alpha ဟာအစကရေပေါ့နော်သူတို့ရဲ့ဒီကျန်စီထားတဲ့အစီအစဉ်ရှိထားတဲ့အတိုင်းပေါ့နော်ဇင်ဘာဘွေဆိုလို့ရှိရင်သူ scholarship ရတဲ့အတွက်ကြောင့်မလို့သူအမှကျောင်းတက်ဖို့ရန်အတွက်သူသွားတယ်ပေါ့နော်သူရဲ့ဘဝတက်တာမှာဆိုလို့ရှိရင်ဘုရားသခင်ရဲ့ဒါဘုရားသခင်ရဲ့ဂုမချင်းဆိုတာသူဘယ်လိုမှညင်းလို့မရဘူးပေါ့နော်ဒါကြောင့်မလို့နောက်အပတ်တွေမှာဆိုလို့ရှိရင်ဘယ်လိုထပ်ပြီးတော့သူကဘယ်လိုတက်သိခံကြသေးလဲဘာရီဆက်ဖြစ်အောင်ဆိုတာကိုတော့ကျွန်တော်တို့နောက်အပတ်မှာဆက်လက်ပြီးတော့နားထောင်ရမှာပဲဖြစ်ပါတယ်ဒီပတ်
ေးပါစေ။